ဒီခါမှာတော့ကျမတို့တွေဟောင်းကိုသုံးပြီးတော့အင်္ဂလိပ်လိုပြန်မေးပုံတွေကိုလေ့လာကြည့်ရအောင်နော်ဘယ်လောက်လဲ How much? How much? ဘယ်လောက်ဝေးလဲ How far? How far? ဘယ်လောက်များလဲ How many? How many? How plus adjective plus is it? သုံးပြီးတော့ English လိုဘယ်လိုမေးမလဲလေ့လာကြည့်ရအောင်နော်အဲ့ဒါဘယ်လောက်နဲ့လဲ How deep is it? How deep is it? အဲ့ဒါဘယ်လောက်ကျယ်လဲ How wide is it? How wide is it? အဲ့ဒါဘယ်လောက်လေးလဲ How heavy is it? How heavy is it? အဲ့ဒါဘယ်လောက်မြင့်လဲ How high is it? How high is it? အဲ့ဒါဘယ်လောက်ကြီးလဲ How big is it? How big is it? ဒီခါမှာတော့နောက်ကနေလိုက်ဆိုပြီးလေ့ကျင့်ကြည့်ရအောင်နော်ဘယ်လောက်လဲ How much? ဘယ်လောက်ဝေးလဲ How far? ဘယ်လောက်များလဲ How many? How plus adjective plus is it? သုံးပြီးတော့ English လိုဘယ်လိုမေးမလဲလေ့လာကြည့်ရအောင်နော်အဲ့ဒါဘယ်လောက်နဲ့လဲ How deep is it? အဲ့ဒါဘယ်လောက်ကျယ်လဲ How wide is it? အဲ့ဒါဘယ်လောက်လေးလဲ How heavy is it? အဲ့ဒါဘယ်လောက်မြင့်လဲ How high is it? အဲ့ဒါဘယ်လောက်ကြီးလဲ How big is it?